is Radio Free Asia. The following program is in Burmese. Tarachin ning mingla ba khmyar de kane 2018 khu ne January la 10 ye Myanmar Takrit 1389 khu ne pyadu la bi jo 9 ye lolat de Asha tan RF ye Boudu ne nya Myanmar bain season ne ko American Piyansu Washington DC myo ro ga ni dai yak atan lwin ni ba bi khmyar. ကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်အခုထုတ်လွှင့်မဲ့အစီအစဉ်တွေကိုလိုင်းနိုမီတာ 22 kHz 3003 9လိုင်းနိုမီတာ 25 kHz 1.9 နဲ့တင်းနစ်တုံညာ9ရုပ်ဖြင့် နောက်ကရိုက်တာစတရင်တော့နှစ်ယောက်ကိုနိုင်ငံတော်ရှုဝက်ချက်အဲ့ဦးတွေပုံမှန်နဲ့ဒီကနေ့ဆွဲချက်တင်လိုက်ပြီဆိုတဲ့သတင်းပါဝင်တခြားမြန်မာနဲ့နိုင်ငံတကာသတင်းတွေတင်ပြသွားမှာပါ။ဟုတ်ကဲ့ပါသတင်းတွေပြီးနောက်ဆက်ရမယ့်အစီအစဉ်တွေမှာတော့ပြည်သူလူထုအနေနဲ့ကျွန်တော်NLD ဦးဆောင်တဲ့အစိုးရရဲ့စွမ်းဆောင်မှုကိုအားလုံးအားမရဖြစ်နေတယ်။အဲ့ဒီအတွက်ကျွန်တော်တို့ဒီအစိုးရအ
င်မှာကြားမှာပါ။ဒါပြင်လဲအစိုးရလွှဲဝှက်ချက်အုပ်ရိနဲ့ဖန်ဆီးခံရတဲ့ Writers တင်းတောင်နှစ်ဦးရဲ့အမှုနောက်ဆုံးအခြေအနေအပြင်ဘင်္ဂလားဒေ့ရှ်ဘက်ကိုရောက်နေတဲ့မြန်မာနိုင်ငံကမွတ်စလင်တွေကိုပြန်ပို့ရေးအစီအစဉ်နဲ့ပတ်သက်ပြီးတော့လည်းတင်ပြအောင်မှာပါ။နောက်ပိုင်းမှာတော့နိုင်ငံတော်သစ်စီတို့ဆိုတဲ့အစီအစဉ်နဲ့စာဝိုင်းပေဝိုင်းစကဝိုင်းဆိုတဲ့အစီအစဉ်တွေကိုလည်းကျွန်တော်တို့ထုတ်လွှင့်ပေးသွားမှာပါရှင်။ဟုတ်ကဲ့ပါအမေအခုကျွန်တော်တို့သတင်းတွေအရင်ဆုံးတင်ပြရအောင်နော်။ဟုတ်ကဲ့ပါ Writers တရင်ဌာနကအဖမ်းခံထားတဲ့သတင်းတော်နှစ်ယောက်ကိုနိုင်ငံတော်ရှုဝတ်ချက်အုပ်ပြီးပုံမှန်သုံးတဲ့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာဒီကနေ့စွဲချက်တင်လိုက်ပါတယ်။ရုံးတင်စစ်ဆေးတဲ့အခါမှာကိုဝါလုံးနဲ့ကိုကျော်စိုးတို့အတွက်အာမခံလျှောက်ခဲ့ပေမဲ့လာမယ့်23ရက်နေ့ရုံးကြီးမှာအမအခြေအနေသိရမှာဖြစ်ကြောင်းဖန်စီခန္ဓာအတူနှစ်ဦးရဲ့ရှင်းနေဦးတန်းစောကပြောပါတယ်။ကျွန်တော်တို့ဒီနေ့ကတော့အာမခံလျှောက်လာတင်တယ်။လာမယ့်ရုံးကြီးမှာဒီအာမခံနဲ့ပတ်သက်ပြီးတော့နှစ်ဖက်ကျေပြန့်လျှောက်လာချက်ပေးမယ်ပေါ့နော်။ဒီလိုဘက်ကဥရိယာရှိရလဲပေးမယ်ကျွန်တော်တို့ကလည်းပေးမယ်။ရုံးထုတ်တဲ့အချိန်မှာတော့ကိုဝါလုံးလုံးနဲ့အတူဖမ်းခံထားရတဲ့ရဲဝန်တန်းနှစ်ဦးကိုမတွေ့ရပါဘူး။ဒါပေမဲ့အမှုရဲ့တပ်သေးစင်းမှာပါရှိနေတာတွေ့ရတယ်လို့ရှင့်နေဦးတန်းစောကပြောပါတယ်။ကိုဝါလုံးနဲ့ကိုကျော်စိုးတို့လွတ်မြောက်ရေးအတွက်ဒီကနေ့ရုံးထုတ်မှာသတင်းမီဒီယာသမား90ကျော်လောက် Journalist is not crime စာတမ်းပါတဲ့တီရှပ်အမဲရောင်တွေဝတ်ဆင်ပြီးသတင်းယူခဲ့ကြပါတယ်။ဒါအပြင်ကိုဝါလုံးနဲ့ကိုကျော်စိုးတို့လွတ်မြောက်ရေးအတွက်ရည်စူးပြီးငှက်လွတ်ဆူတောင်းပွဲလည်းပြုလုပ်ခဲ့ပါတယ်။ခံပြင်းနဲ့မောင်တော်မြို့နယ်ကအမှတ်၈လုံချိုကြီးရဲတပ်ဖွဲ့ကိုကဲမှုအောက်ကမြင်းလွတ်ရဲကင်းစခန်းအော်ဂူလာတို့ကတိုက်ခိုက်ခံရတဲ့တိုက်ပွဲဖြစ်စဉ်နဲ့ပတ်သက်တဲ့အစီရင်ခံစာလူလက်နက်ခရင်စင်းရင်နဲ့မြင်းလွတ်ရဲကင်းစခန်းရဲ့မြေပုံကျန်းစာရွက်တရွက်အမှတ်၈လုံချိုကြီးတပ်ဖွဲ့ကိုကဲတဲ့ဒေသမှာရှိတဲ့ကြေးရွာတွေနဲ့မိလောင်နေတဲ့အခြေအနေတွေလူနေထိုင်တဲ့အခြေအနေတွေဖော်ပြထားတဲ့စာရွက်စာနယ်တွေကိုလက်ဝဲတွေးရှိတယ်ဆိုတဲ့အကြောင်းအရာနဲ့နိုင်ငံတော်ရှုဝတ်ချက်အုပ်ပြီးပုံမှန်သုံးတဲ့တရားဆွဲတာဖြစ်တယ်လို့ရှင်းနေဦးတန်းစောစီကနေတစင်သိရပါတယ်။သူတို့နှစ်ယောက်ကိုလာမယ့်ဇန်နဝါရီလ23ရက်နေ့မှာနောက်ထပ်ရုံချင်းပေးထားပါတယ်။ဒီသတင်းကိုတော့ RFA သတင်းတော်ကိုထက်အကပေးပို့တာပါ။ဒီတော့တင်မှာပဲတိုင်းနယ်ပြည်နယ်ဝန်ကြီးတွေရဲ့သတင်းကိစ္စတင်ပြပါမယ်။တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တချို့နဲ့ဝန်ကြီးတချို့အပြောင်းလဲလုပ်တာဟာ NLD ဦးဆောင်တဲ့အစိုးရအပေါ်ပြည်သူလူထုအားမလို့အားမရဖြစ်နေတာကိုပြုပြင်ပြောင်းလဲဖို့ဖြစ်တယ်လို့ NLD ပါတီကပြောပါတယ်။ NLD ဘိုလ်အလုံးမှုဆောင်အဖွဲ့ဝင်ဦးမျိုးညွန့်က RFA ကိုပြောတာပါ။အရာတိုင်းဝန်ကြီးချုပ်ဦးမန်းကျော်နေနဲ့ဝန်ကြီးဥပဟင်းတို့ကိုမိမိသဘောအလျောက်နှုတ်ထက်ခွင့်ပြုလိုက်တဲ့ဆိုတဲ့အကြောင်းသမ္မတဦးထင်ကျော်ရဲ့လက်မှတ်နဲ့ဒီကနေ့ထုတ်ပြန်ကြေညာခဲ့ပါတယ်။တခြားတိုင်းနဲ့ပြည်နယ်တွေကဝန်ကြီးချုပ်တို့ဝန်ကြီးတို့အပြောင်းလဲရှိသေးတယ်လို့လည်း NLD ပါတီအတိုင်းဝိုင်းကနေတစင်သိရပါတယ်။ဦးမျိုးညွန့်နဲ့ဆက်သွယ်မေးမြန်းချက်ကိုတော့နောက်ပိုင်းမှာထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာ။မောင်တော်မျိုးနဲ့အင်းတင်ကျေးရွာတုတ်တန်မှာတွေ့ရှိထားတဲ့အမည်မသိရုပ်အလောင်း၁၀လောင်းဟာအကြံဖက်သမားတွေရဲ့ရုပ်အလောင်းတွေဖြစ်ပြီးအင်းတင်ကျေးရွာသားတွေနဲ့လုံချုံရဲရဲတပ်ဖွဲ့ဝင်တွေကတပ်ဖြတ်ခဲ့တာဖြစ်ကြောင်းတမရော်ကာကွယ်ရေးဦးစီးချုပ်ယုံကဒီကနေ့သတင်းထုတ်ပြန်ပါတယ်။တမရော်ကစုံစမ်းစစ်ဆေးရေးအဖွဲ့ကဒီဇင်ဘာ20ရက်နေ့ကနေဇန်နဝါရီလ2ရက်နေ့အထိတမရော်သား22ဦး၊နေကြားဆောင်ရဲတပ်ဖွဲ့ဝင်3ဦး၊အမှတ်၈လုံချုံရဲတပ်ဖွဲ့ခွဲအဖွဲ့ဝင်13ဦး၊အင်းတင်ရွာသား6ဦးနဲ့
ဌာနဆိုင်ရာဝန်ထမ်း၆ဦးတို့ကိုစစ်ဆေးခဲ့ပြီးတွေ့ရှိချက်တွေကိုထုတ်ပြန်တာဖြစ်ပါတယ်။ဩဂုတ်လ၂၅ရက်နေ့ကအင်းဒင်ကျေးရွာသားဦးမောင်နီဆိုသူကိုအကြံဖက်သမားတွေကဝန်ဝန်ဖန်ဆီးတပ်ဖြတ်ခဲ့ကြောင်းကျေးရွာအတွင်မှာထိန်းချုပ်တာတွေရှိခဲ့ကြောင်းအဲ့ဒီထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီနောက်အင်းဒင်ကျေးရွာကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကလုံခြုံရေးယူပေ
ပြည်သူတွေကမိုင်းဆွဲတိုက်ခိုက်ဖျက်ဆီးတာတွေရှိနေတဲ့အတွက်ရဲစခန်းကိုလက်ဆင့်ကမ်းပို့ဆောင်နိုင်တဲ့အခြေအနေမရှိခဲ့တာကြောင့်တုတ်တန်မှာတပ်ဖြတ်ဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့စစ်ဆေးသိရှိရကြောင်းလည်းဖော်ပြထားပါတယ်။တိုက်စုံသူဦးမောင်နီရဲ့တားဖြစ်သူတွေနဲ့ရွာသားတချို့ကတံဖြတ်သမားတွေကိုဓာတ်နဲ့ခုတ်ခဲ့ကြောင်းရုံးရင်ဆန်ခတ်ဖြစ်တာကြောင့်လုံခြုံရေးတ
ဒီနေ့ညရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းလဲထုတ်ပြန်ပါတယ်အဲ့ဒီဖြစ်စဉ်မှာတိုက်ရိုက်ပါဝင်ပတ်သက်မှုမရှိပေမဲ့ကိုကဲဘိုတာဝန်ရှိသူတွေကိုလိုအပ်တယ်လို့ဖော်ထုတ်ရေးယူဆောင်ရွက်သွားမယ်လို့လဲဖော်ပြထားပါတယ်ရှင်ကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မှုကြီးရွာအုပ်စုနမ်မော်ရွာကရနာဆန်းရှင်ကြောက်ထုပ်ပေါ်ရေးကုမ္ပဏီရဲ့စွန့်ပြစ်မြေစာဘုံတကယ်မနဲ့ကပြိ
ตัวจ้าเนี่ยมากูรันชาไปกุญญีนี่แหละเป็นคาลุมุกุญญีเต็งกูจะเจอซังอ่ะยามนั้นเสียงนั้นเสียงยามนั้นเสียงเราเข้มงวดเลยอ๋อกูคนนี้เราพงเดือนที่บอกอย่าต้องเอาชีวิตบอกนี่จ้าปิดตาตายบ้าบัวละกูยืนนอนละลีบัวกูคนนี้เนี่ยรู้ใจกูเลยเนี่ยจ้าตายอยู่ ไต่เนี่ยลมเนี่ยนัวอาจจะเราเนี่ยจะตามมาปีโร่ปิวจ้าเราโผล่ไปเนี่ยไอ้มาไอ้ที่มาชินเนี่ยดูดีแล้วก็ลงไปวิ่งแล้วก็เที่ยวมาไม่เห็นเราเดี๋ยวไอ้หัวลงไปกูน่ะพูดเรื่องไปเดียวยันพาร์เดียวน่าจูเรื่องดูเรื่องชอบน่าตะลังว่าเราขายอยู่ในจูโลกูง่ายเว้ยพากันมีเนี่ยโอเชียมูการ์ดมีซาบงปูปิวจ้าเรทเทปปาร์ตัวเรตุยตัวเทมาสกายน์ไต่เป็นระบบมีเนี่ยก็ต้องยอมเนี่ยแต่เซมีเนี่ยก็เตี้ยสู้สู้บอลเลี้ยวยาสิงห
ဖွဲ့အစည်းနဲ့ဌာနဆိုင်ရာတချို့ပူးပေါင်းရှာဖွေကူညီနေပါတယ်။ဖားကန့်ကြောက်စင်းတွင်နယ်မြေမှာဒီဇင်ဘာလ၄ရက်နေ့ကရင်းစေးသမား၆ယောက်တည်ဆုံးခဲ့ပြီးဒီဇင်ဘာလ၆ရက်နေ့က၅ယောက်တည်ဆုံးခဲ့ပါတယ်။ဒီတစ်ချိန်နဲ့ဆိုရင်သတင်းပတ်တော်တွင်မှာပဲနေရာ၃ခုမှာမြေစာပုံ၃ချိန်ပြိုကျခဲ့ပြီးလူ၁၀ယောက်ထက်မနည်းတည်ဆုံးခဲ့တာဖြစ်ပါတယ်။၂၀၁၅ခုနှစ်နိုဝင
ဒီနှစ်ပိုင်းတွေအတင်းမှာတော့လူအသေးပြောက်အများဆုံးဖြစ်ပျက်တစ်ခုဖြစ်ပါတယ်ဒီသတင်းကိုRFA သတင်းတော့ကိုကျော်မျိုးမင်းပေးပို့တာပါခင်ဗျာ ထိုင်းနိုင်ငံဘန်ကောက်မြို့အနီးကနှစ်ကော့ပထုံခရိုင်အတွင်းလူသုံးကုန်ပစ္စည်းထုတ်ဆက်ယုံနေုံကမြန်မာရွှေ့ပြောင်းအလုပ်သမား40လောက်ကိုထိုင်းပူးပေါင်းဖွဲ့ကမနေ့ကဖမ်းဆီးလိုက်ပါတယ်။စာရွက်စာတမ်းမှာပါဝင်တဲ့လုပ်ငန်းနဲ့လှုပ်ရှင်နာမည်ကိုင်ညီမှုမရှိတဲ့အတွက်ဖမ်းဆီးခံရတာလို့ထိုင်းနိုင်ငံအခြေဆိုင်မြန်မာပြည်သားများရေးပူးတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌဦးမိုး
ဖန်ခံဟိုအလုံးသမားတွေမှာကင်ထားတဲ့စာဆန်တန်းနေနဲ့အလုံးနေရာတို့ဒီတချို့ကြတော့လုပ်ငန်းရှင်အမြင်ခံထားတာလို့လွဲနေတာရှိတာ ਉਹ အလုံးရှင်အမြင်မတူတာအလုံးနေရာမတူတာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကထိုင်းနိုင်ငံမှာရှိတဲ့ရွှေပြောင်းလူသမားနိုင်ငံခြားသားတွေကိုစာရွက်စာတမ်းမပြည့်စုံတာအလုပ်ရှင်နာမည်မတူညီတာလုပ်ငန်းမကိုက်ညီတာတွေကိုပြင်ဆင်ဖို့လာမယ့်ဇူလိုင်လအထိအချိန်6လပေးကြောင်းထိုင်းအစိုးရကကြေညာချက်ထုတ်ပြန်ထားပါတယ်။တမတ်ကာလမပြည့်မီမြန်မာရွှေပြောင်းလူသမားတွေကိုခုလိုဖမ်းဆီးတာဟာအပြောနဲ့အလုပ်ကိုက်ညီမှုမရှိဘူးလို့လည်းဦးမိုးချိုးကပြောပါတယ်။ဖန်ဆီးခံရတဲ့အလုပ်သမားတွေကိုတရားမဝင်အလုပ်သမားအဖြစ်သတ်မှတ်ပြီးအရေးယူမယ်ဆိုရင်ထိုင်းနိုင်ငံအလုပ်သမားဥပဒေအသစ်နဲ့အရေးယူခံရမှာဖြစ်ပါတယ်။2018ခုနှစ်မှာပြဋ္ဌာန်းလိုက်တဲ့ဥပဒေအသစ်အရတရားမဝင်အလုပ်သမားတဦးကိုငွေတန်ဘတ်ငွေ2000ကနေ2000အထိဖြစ်ပြီးလက်ခံထားတဲ့အလုပ်ရှင်အနေနဲ့ကငွေတန်ဘတ်ငွေ4000ကနေ8000အထိသတ်မှတ်ထားတာဖြစ်ပါတယ်။ဒီသတင်းကို RFA သတင်းတောက်မတ်ဝေရန်မိုးမြင့်ပေးပို့လိုက်တာပါရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့သူတွေကိုဇန်နဝါရီလ22ရက်နေ့မှာပြန်ပြီးလက်ခံဖို့အစီအစဉ်ဖြစ်နေပြီဖြစ်ပြီးလူဦးရေ9000လောက်ကိုချက်ချင်းလက်ခံနိုင်တဲ့အဆောက်အုံတွေစောက်လုပ်ပြီးစီးတော့မယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချာတာရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကဒီကနေ့ပြောပါဗျာ။
သူတို့ကိုလက်ခံနိုင်ဖို့ဆောက်လုပ်တဲ့အဆောက်အုံတရာလောက်ဟာလောက်ကုန်ပိုင်းလောက်ပြီးစီးမယ်လို့ဒေါက်တာဝင်းမြတ်ကြီးကပြောပါတယ်။တောင်ယူလဲဝဲနေကူရတော့ဆောက်ဦးကြီးဆောက်နေတယ်။အခုငယ်ငယ်ဇန်နဝါရီ22ရက်ကဆိုရင်တက်လက်ခံလို့ရပြီပေါ့နော်ဝင်းမယ်ဆိုရင်ပေါ့အဲ့ချိန်ကျရင်အစင်းနှစ်ဖြစ်မှာပါ။နောက်ပြီးတော့မှတချို့လည်းအဲ့ဂျာစကားမှာနေဖို့အတွက်ဆိုရင်လည်းဆောက်နေတယ်
Tarengo, RFI Tarenda, Matiri Minsen, Pipu Ravakamia. Tarin Sisen Pitamabai Mashi, Majagi Mara Setami Mianja Dina, Tarin Pipu Jadu Nasi Amava. အရဖီကဆက်လက်အတန်းလွှင့်နေပါတယ်အမရေအခုတော့ကျွန်တော်ဒီရိုက်တာစတင်းတော့ဒီကိစ္စတင်ပြရအောင်နော်ဟုတ်ကဲ့ပါဖန်စီခန်နေရတဲ့ရိုက်တာစတင်းတော့နှစ်ဦးဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာနိုင်ငံတော်လျှော့ဝှက်ချက်အုပ်ဒေပုံမှန်နဲ့ဒီနေ့ဆွဲချက်တင်လိုက်ပါတယ်အရဖီသတင်းတော့ကိုကျော်စိုးဝင်းကဆက်ပြီးတော့တင်ပြမှာပါရှင်ဟုတ်
ပုံမှာတော့အရင်တိုင်းမှာပဲအစိုးရဒီကဥပဒေပုံမှာတုံးတက်ခံတယ်။အဲ့ဒါနဲ့ဆွဲတင်တယ်။အဲ့တော့ဒီမှာစုစုပေါင်းတက်တဲ့အားလုံးပေါင်း25ယောက်ရှိတယ်။ကျွန်တော်တို့လိုရတဲ့ဆားဆရာနေတော့ဟိုအခုမိတ္တူကူကိုပြင်ဆင်နေတယ်ပေါ့ဒီမူရလေးလာဖို့တော့။ကျွန်တော်တို့ဒီနေ့ကတော့အာမခံရှောက်လာတင်တယ်။လာမယ့်ရုံးကြီးမှာဒီအာမခံနံပါတ်သက်ပြီးတော့နှစ်ဖက်ကြေပြန့်ရှောက်လာကြပေးမယ်ပေါ့န
ခံခဲ့ရတာပါသူတို့နှစ်ယောက်ကိုအင်တာဗျူးပေးတာရှိရဆိုပြီးရဲနှစ်ယောက်ကခေါ်လို့တွားရောက်တွေ့ဆုံရကနေအဖမ်းခံခဲ့ရတာဖြစ်ပါတယ်မမှန်မကန်နီလန်းသုံးပြီးသူတို့ကိုဖမ်းဆီးတာဖြစ်တယ်လို့အဖမ်းခံရသူတည်င်းတော့ကိုဝါလုံးကပြောပါတယ်အခုလိုမျိုးမတော်မတရားတဲ့နီလန်းတွေသုံးပြီးတော့ဖမ်းဆီးပြီးတော့ပြီးတော့ပြန်ဆွဲဆိုတာဖြစ်ပါတယ်သူတို့ဟာအမှန်တရားအတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့အဖမ်းခံရသူကိုကျော်စိုးဦးကပြောပါတယ်အပြင်းသူတွေကိုပြောက်ပေးပါကျွန်တော်တို့တတိသမားတွေကိုကောက်ခွင့်ပေးကြပါဘောလုံးဘောလုံးဟောကျွန်တော်တို့အမှန်တရားတွေကိုဆက်လက်ပြီးတော့ဖော်ထုတ်ရမယ်အမှန်တရားတွေအများကြီးရှိတယ်ဒီကနေ့ရုံးထုံမှာတတင်းတော့နှစ်ယောက်ပြန်လဲလွတ်မြောက်ဖို့လှုပ်ရှားမှုပြုလုပ်ခဲ့ကြပါတယ်ကိုတာလွန်ဇောင်းထက်ကသူတို့လှုပ်ရှားမှုနဲ့ပတ်သက်ပြီးအခုလိုရှင်းပြပါတယ်ဒီကတော့ကျွန်တော်တို့သူတို့နဲ့အတူရှိတယ်ဗောနော်သူတို့နဲ့အတူကျွန်တော်တို့ရက်တည်နေတယ်ဒါသူတို့မတရားထောင်ချောင်းဆင်ဖမ်းတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့အနေနဲ့လည်းမကျင်တ်ဘူးအဲ့တော့မကျင်တဲ့တဲ့ကိစ္စကိုလာပြီးတော့ထုတ်ဖော်တာပေါ့နော်အဲ့တော့အာနာပိုင်းတို့လည်းကျွန်တော်တို့မကျင်တဲ့အကြောင်းကျွန်တော်တို့ပြောတာပေါ့အဲ့တော့ကျွန်တော်ကတော့အခုစဉ်းစားထားတာရုံးထုတ်တိုင်းမှာတော့ကျွန်တော်တို့ဒီလိုမျိုး campaign တွေလုပ်မယ်အဲဈားထဲမှာတော့လူလူဒါကတော့သူရုံးထုတ်ဖြစ်တဲ့အတွက်ကြောင့်မလို့ရုံးထုတ်ပတ်ဝန်းကျင်ကိုကျွန်တော်တို့လာတာပေါ့နော်အဲ့တော့ဒီလူလူဈားထဲက campaign တွေကတော့ကျွန်တော်တို့ဈားထဲမှာအဲ့လိုမျိုးတပတ်ချားတဲ့အချိန်တွေကျွန်တော်တို့အဲ့လိုဒီလူလူဈားထဲမှာ sticker campaign တို့အနောက်ပြီးတော့လူတွေတွင်းတွင်းကြဲကြဲသိအောင်ပေါ့နော်ဒီလိုမျိုးတို့ဒါထောင်ချောက်ဆင်ဖမ်းနေမတရားဖမ်းနေသတင်းသမားသတင်းလှုပ်လှုပ်တာကိုဒါဥပဒေချိုးဖောက်တဲ့ပုံစံမျိုးဖြစ်အောင်လို့တို့ဒါထောင်ချောက်ဆင်ပြီးဖမ်းနေဟာကိုပေါ်လွှဲအောင်ကျွန်တော်တို့ကလောက်အောင်ပါပေါ့နော်အဖမ်းခံရသူသတင်းတော့နှစ်ယောက်ရဲ့မိသားစုဝင်တွေလာရောက်ခဲ့ပေမဲ့စကားပြောချင်တော့မရခဲ့ဘူးလို့ကိုဝါလုံးရဲ့ဇနီးမပန်းဤကပြောပါတယ်တို့ဆောင်ဝင်ချင်းနေရဟိုရီပြပြုံးပြနှုတ်ဆက်ပြတဲ့အစီအနေပဲရှိရဲဟိုဘာမှကိုတိတ်မတွေးလိုက်ရအောင်လေဟိုသူကျမ်းမာရေးမကောင်းတာတော့ကိုကထမင်းတောင်ကောင်းကောင်းမကြွေးလိုက်နိုင်ဘူးထမင်းစားဖို့အချိန်တောင်မပေးနိုင်တဲ့အနေထားပဲကိုကလုံးနဲ့ကိုကျော်စိုးဦးတို့နှစ်ယောက်ကိုမိသားစုနဲ့စကားပြောခွင့်အချိန်အနည်းငယ်ရစေချင်တယ်လို့တည်င်းတော့ကိုအောင်နိုင်စိုးကပြောပါတယ်ကျွန်တော်လည်းအဲ့လိုရုံထုတ်တဲ့ချက်တွေမှာဆိုအမြဲစိတ်လှုပ်ရှားသေးရမလားကားပနစီတွေ့တယ်လူဘယ်လောက်လာမလဲအဲ့လိုပေါ့နော်ကိုချင်းစာရအမေနဲ့တွေ့ချင်တယ်ဗာညာဟာအခုသူတို့လည်းတွေ့ချင်ပါပဲသူတို့သားသမီးနဲ့သူတို့မိန်းမနဲ့တွေ့ချင်ပါပဲဒါပေမဲ့သူတို့အဲ့လောက်လုံလောက်အချိန်မရခဲ့ဘူးပေါ့နော်အဲ့တော့နောက်ရက်တွေမှာဆိုလို့ရှိရင်လုံလောက်ပို့ပြီးအချိန်ရစေတယ်ဒီလိုမျိုးဟိုဟိုအမြန်ကြီးဘုံတိုင်းထွက်သွားတာမျိုးတွေမဖြစ်ရင်ပိုကောင်းတာပါဗျာကိုကျော်စိုးဦးနဲ့ကိုဝါလုံးတို့ရဲ့အမှုကိုလာမယ့်23ရက်နေ့မှာထပ်မံစစ်ဆေးဖို့ရုံးချင်းချင်းဆူလိုက်ပါတယ်ခင်ဗျာနိုင်ငံတော်လျှို့ဝှက်ချက်အုပ်ပဒေနဲ့ဆွဲချက်တင်ခံနေရတဲ့ Writers သတင်းတော်နှစ်ဦးရဲ့ဒီကနေ့ရုံးထုတ်ချင်းတွေကို RFA သတင်းတော်ကိုကျော်စောဝင်းတင်ပြသွားတာပါရှင်ဟုတ်ကဲ့ပါမသူတို့ရဲ့ကိစ္စနဲ့ပတ်သက်လို့ပဲရှင်းနေဦးတန်းစောကိုဦးတယောက်ခိုင်ဆက်သွယ်မြန်မြန်သားလည်းနားဆင်နိုင်ပါပြီခင်ဗျာဟုတ်ကဲ့ Writer သတင်းတော်နှစ်ယောက်ကိုပေါ့လေဆွဲချက်တင်လိုက်တယ်လို့သိရတယ်ခင်ဗျအဲ့ဒါပြောပြပေးပါဦးခင်ဗျဒီရုံးထုတ်လာတဲ့အခြေအနေလေးနဲ့ပတ်သက်ပြီးတော့ပေါ့လေဆွဲချက်တင်တော့မဟုတ်တရားကိုတင်တယ်ပေါ့ဗျာ
ยังไม่ถึงนะก็ตัวนี้ก็จะมีอยู่ประมาณต้นเดือนกลางเดือนเดือนนะโอ้ตัวที่จะย้ายเราช่วยเต็มเลยเพราะว่าเสียมาลาวิโอตัวเราเนี่ยตัวเราอยากจะไปเช่นไหมตัวนี้เราไอ้ตัวเราอยากจะไปกู้โนมาย้ายว่ามาช่วยเต็มเลยเนี่ยส่วนที่ดูมาเนี่ยช่วยเต็มเลยช่วยมาเต็มเลยนะตัวเชียงลูกแบบคนละลูกแบบว่าเราพ่อมาเปลี่ยนเลยเราเปลี่ยนอะไรก็ตัวที่กู้โนมาตัวเราอยากจะไปกู้โนมานามเองเนาะก็ยังไงก็ในตัวนี้ อาจจะก็เคยอยากเต้นนะเราอยากให้วันละแข่งนะแต่เราชื่นใจแบบก็ในยามตัวมูไรป่าสาวบุตรกูเวลเลอร์ตัดเต้นนะเต้นก็ทำมาแต่เราก็ที่สุดแล้วแข่งดูดีว่าชอบดูดีกันดูอามาแข่งชอบเต้นชอบเต้นบ่มาแต่ยังว่ามีอยู่ชอบเลยจะดีบ่ได้ขนาดนั้นนามยงเจนไม่ใช่ตรงนี้เลยคนเชนเนี่ยอันนี้มาชอบเลยจะจานามะบ่อามาแข่งนะก็ตัดไปแล้ว โอเคก็บอกว่าเออกูท่านสองโนชินี่ดูนี่เนี่ยอ๋อดีอันมูเดอร์นี่เนี่ยบ่รุ่นละตัวกูยังไม่รู้ครับเนี่ยโนดูดีแต่ยังไม่รู้ดีนี่สิ่งที่ผมต้องบอกว่าตัวแบบนี้มันเป็นเนี่ยตัวยังไม่ได้เจอตัวโนดูยังไม่รู้ชีวิตทีนี้เราเนี่ยเราชอบด้านนั้นดูเนี่ยสักอีกทีมาเจอกันเลยก็ว่าตัวเราตัวท้าเก็บบีบอกว่ามูเนี่ยเป็นแต่บีบอกว่าตัวท้าเหรอตัวท้าจริงๆก็ว่าเราเนี่ยบีบอกว่าที่เตะยังอัดแฝงมาตัวพี่ตัวเราตัว แต่เรื่องนี้มันกำลังมาทุกในอ่างรู้เลยมันกันแน่นี้เนี่ยพันเนี่ยสูบีรอตุลพิวาเลยขมยาโซอันนี้พอมาบลูมยานาเลยมีบาเลยขมยาโอ้ยช่วงสายสุดนี้เราอยากสิ่งทำเนี่ยรู้ดูพิวาเลยรู้ที่ไหนไปเราดูเช่นงานเลยอารมณ์อยู่เนาะดูพิวาเลยเทมาที่เยี่ยมต้องสบิคอเลยคอเลยจะตัวเลยตัวพิวาอะไรทากันเลยทากันเลยพิวาพิจารณาไป อะไรอย่างเงี้ยทางการอะไรอย่างเราโอเคตัวเราไม่ต้องกลัวบ้ามาบีบอะไรทางการอะไรอย่างเราโอเคส่วนตัวเราบัดรู้ว่าเราเวรเดบอมีอุปสรรคในลูกละก็มีอะไรไม่ต้องกลัวไม่ต้องกลัวเรื่องธรรมะก็ตัวเจ้าเวียแต่เจ้าเล่าแต่ไม่ธรรมะเลยเว้ยแต่เราไม่เวียที่เราลูกนี้เลยโอเคนอกจากว่าเราดีตัวเราเนี่ยกูสายเวสานันเนี่ยปีเรียนในอุโบลีตัวเราเลยเวียดีมา แต่ยังรู้จักแต่ดีเลยมาดูป่าเนี่ยรู้ที่อะไรขมยาดูพันธุ์อะไรมั่วบรรลุเลยบรรลุชินเนี่ยสิเลยขมยาที่อาบาบีละไอ้พันธุ์อะไรฮะเนี่ยปกติดีอยู่แล้วแต่มาที่จะเป็นอะไรเราไม่ได้อยู่ดีฮะเนี่ยปกติดีอยู่เลยแต่เราต้องทำมีเลยแต่ไม่ได้ยังว่าที่เรนน้องไม่ยอมกับเป็นอะไรเป็นอะไรบอกมาคือตัวเดียวเนาะที่จะเป็นอะไรเลยชิ้นไหนเนี่ยใครไม่มีมือไม่มาเราไอ้เนี่ยก็ตัวเราไม่ได้เป็นเนี่ยจำปาละครับจริงๆมันยังไม่ยอมเขา เออเช้าเราชิ้นไหนมาดีใจไม่ดีแต่เราต้องดูมาโอเคโอเคที่ที่อายุเนี่ยชิ้นนี้เนี่ยปัจจัยเบี้ยบี้บางขมยาที่รูดันเต็มไปแล้วที่น่าเท่าหนุ่ยละขมยาที่ชิ้นนี้ก็เออเท่าดีนี่ก็ดีในงานในการทำงานนี่ทำไหมช้าตอนช่วงตัวเราทำไหมเพราะนั่นคือคุณบอกตอนที่เราเรามีดาวที่เยอะที่ทำไหมเลยเส้นตรงเส้นนี้ก็เราโดนวิ่งลุยทำไหมอะไรเลือดกูวิ่งลุยไม่ยากเนาะที่ กับยาอีกเว้นเยอะอีกด่ารู้นอกจากทางที่ดูริการเราทำอยู่เยอะสิ่งเสียเลยเช่นนี้เนี่ยปัจจุบันเราเปลี่ยนไปบางขมยาแต่ยานี่หลังจากจะดูลุลละเปลี่ยวลุสุลุเปลี่ยวกันมีกันเอร่ามุริโอบลูบลูมีอะไรขมยาโอเคยามาบ้ายามาบ้าดีเนี่ยเราจะโอ้ประมาณว่าชาติเนี่ยนี่แต่ว่าสมุทรเสียใจมาชีวิตเราไปมาเราลุลามเลยเราไม่ได้ยินว่ายามุทรเสียกันมาเรา เจ้าจะมาเรื่องนี้อากุลุยเสียงเปล่าเจ้าจะมีไอเดียมาเรื่องนี้โอเคป่ะโอเคป่ะตาเราไรเดอร์สตรีนท์นี่เอาชื่อนี่อุตส่าห์ส่งเปล่าเปล่าตัวเราครับโอเคป่ะอันนี้ไรเดอร์สตรีนท์ท่านนั้นก็ตรีนท์นั้นอู้พันสิสิสิ่งนี้ละฮะจะตัดที่มุกฤษีโซยาเลทเทมามาพิจิตรเดลูยามานั่งเงี้ยตรีนท์เนี่ยสานเส้นลุลละคุยปงยิ่งกุเลทที่ไกลเดลูต้องแต่ทบยาจาวาเลยอะไรไปพูดดูมาตินตีริกาเสบีโรเปล่าเปล่ามาบ้าเช่โอเคโอเคป่ะเช่ กูเพิ่งเข้าทายาเลยไรจ์สตรีนท่านนั้นก็ตรีนท์เราดูพิจารณ์กูว่าลงเนี่ยกูจะสู้อุลุนอู้ในงานนั้นเรียกว่าจะเอาอุลีปงมาตรงเนี่ยยังก็สวยจัดจริงนะกูที่อายุงาที่กินมาลักขันไรไปเลยถ้าจังลูกท้องลงนี่ยังสวยเนาะที่ยังรู้เนี่ยที่ยังรู้พิจารณ์ตัดตีริกูสั่งเลสเสียบีมาที่อายุงาสวยจัดจริงเต็มเต็มเต็มสระกูสั่งเลสส่งพิมพ์มาพิบาร์เลย ทีนี้เราก็ว่าลงข้อกูแต่อุโมงค์เนี่ยกูจะสู้รู้ฮะปีเกิดที่จะมาละสั่นนี่ก็พังขันเลยยาระวะตัวสีมารอที่บริบคับเชื่อพิจารณาชินี่เลยจะขายปีเนี่ยเนี่ยปัตเตเดสายสารจะโชว์เต็งเซมีราจาวในงานนั้นเรียกว่าจะเอาอุบลีเนี่ยพังสีเกล้าพิบาร์เลยทีนี้เราเนี่ยอุโมงค์พังสีเดียบูเซนฮะสักเดียก็พี่เบบูจะยื้อเจ้าชิชินี่ลูกสาวเกล้าลูกตุ้มยังเจ้า
ตรีมีเดียกองสีอภิเวณจะอุปยเตอุ้มยิ่งจอกาต้องเดบาร์เองที่เชนีรีฮาตรีนธรรมารีจวยโยตรีเนสันเนจินลุลักขึ้นจวบาลาลามะกังบูโลเลต้องเดบาร์เองเศรษฐีทั้งทารุอุปยเจ้าอาคารนุเงินุมาคารนุเงินุเทโกเกี่ยนจะรับพันธุ์ที่เจงเรกาพันธุ์ที่โบเช่นจันนันเช่นเจงเรกาบีฮามิวเนจิปีโบโกที่เวบีสายสันเนจินเซนาราโลเซนาราเอลูเบกองเซจามะ เนี่ยนักการเราพูดที่ที่ก็เกี่ยวกับเรื่องแบบมันต้องยังไม่เชื่อเสียดีดอกดีแดงเสร็จแล้วตอนนั้นเนี่ยดาวเราเรียนรู้ละเพื่อนตัวละมาเข้ามือตัวอย่างอย่างดีเป็นอะไรก็ไปสี่เดียวตัวอีกคนนี้ดูเลยที่ใกล้เลยเนี่ยเราจะนอนยังไงทุกที่พิงการเราเสียดายที่มุกเรื่องสิสุยาเลต์มาคุณลูกตัวนี้ทำอะไรเพราะว่ามันลงจงนะตัวนี้เนี่ยสานเอเจนต์ลูกละคนก็ใช้ชาวดาริฮะมาพิจารณาบุหรี่สานเอเจนต์ทำมาก็เพื่อเอออุตส่าห์นี้ดูดูพิจารณาอุตส่
ထောက်ပြပါတယ်ဒီမိုဒီဆိုရတဲ့ထက်မှာသတင်းသမားတွေဖန်ဆီးခံရတာတော့နံပါတ်၁ကတော့ဖြစ်တင်လို့ပေါ့နောက်တစ်ခုကတော့ဒီရိုက်တာသတင်းသမားတွေပြန်လည်လွတ်မြောက်ဖို့ကျွန်တော်တို့တောင်းဆိုထားတာနိုင်ငံတကာအတော်များများရှိပါတယ်ဒီအနောက်နိုင်ငံတွေပါဝင်အဖွဲ့အစည်းတွေရောသတင်းသမားတွေသတင်းဖွဲ့အစည်းတွေလည်းတောင်းဆိုထားတယ်လို့မနေ့ကပဲကျွန်တော်တို့အမေရိကန်သမ္မတဟော ကျွန်တော်တို့ဒီတဲ့ဝင်ထဏာသတင်းတွေကိုတည်တဲ့ပို့ပြီးတော့ပြည်ပြည်စုံစုံထုတ်ပြန်ပေးရင်တော့ကျွန်တော်တို့ဒါကိုပုံပြီးတုံးတက်လို့ကောင်းပါတယ်ဒါပေမဲ့အခုလောလောဆယ်မှာတုံးတက်မြားအတွက်ကတော့ဒီမိုဆီဆိုကပြန်လက်ထက်မှာသတင်းသမားတွေဖန်ဆီးခံရတယ်ဒီလိုပုံမှန်အနေနဲ့တရားစွဲခံရသွားတော့တင့်လျော်ဆိုလို့ပဲမှတ်ချက်ပေးခဲ့ပါတယ်ဒီမိုကရေစီစနစ်မှာစထုတ်ထားမှန်တဲ့ကိုဖိနှ
ဒီမှာပါရီဖြစ်နေတယ်ဆိုတော့ပေးချာပြနိုင်မှာဖြစ်တယ်အခုလိုသတင်းလောကကနေပြီးတော့ကြောက်ရွံ့နေရပြီးတော့စိုးရိမ်စိတ်တွေနဲ့လွတ်လွတ်လပ်လပ်ပုံပုံလင်းလင်းမရေးရဲတဲ့ခါကြတော့အစိုးရတို့လက်တာနစ်နာတယ်လို့ထင်ပါတယ်အခုဖန်ခံထားရတဲ့ register သတင်းမီဒီယာကောင်စီအပါအဝင်သတင်းနဲ့စာနယ်ဇင်းလွတ်လပ်ခွင့်အဖွဲ့ကြီးတွေကဘယ်လိုစူးစမ်းနေကြပါသလဲသတင်းမီဒီယာကောင်စီအဖွဲ့ဝင်တဦးဖြစ်တဲ့ဦးမြင့်ကျော်ပြောပြတာကတော့ ပြောတဲ့ချပြတယ်သင်ပြတယ်တိုင်တယ်အဲ့ဒီဟာမျိုးကဒါအလိုကြီးပေါ့ဒီဒီအပြင်တော့ဟိုလက်ကန်နီလန်းကတော့မရှိတော့ဘာလို့လဲဆိုတော့အာနာပိုင်းကြီးရဲ့တရားစီရေးဆိုတာတွေပဲနဲ့ကန်ပဲဒီအားလုံးကဟိုဒီအာနာသင်္ကေတကားကြတော့သူတို့ကတောင်းရင်အဆုံးဖြတ်ခင်နေတာပေါ့နော်ဆိုတော့သူတို့ရဲ့ဟိုတစ်ခုတော့ဟိုအခြေအနေတစ်ခုကြာမှသာလင်းဒီဟာကိုပြန်ပြီးဟိုလျှော့ပေါ်တာလို့ပါလို့အဲ့လို
ထောင်ဒဏ်14နှစ်အထိချမှတ်နိုင်တဲ့နိုင်ငံတော်လွှတ်ချက်အုပ်ဒေနဲ့ဖန်ခံထားရတဲ့သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ဦးဟာလာမယ့်ဇန်နဝါရီလ27ရက်နေ့မှာနောက်တစ်ကြိမ်ရုံးထုတ်စစ်ဆေးမှာဖြစ်ပါတယ်။ အခုဖန်ခံထားရတဲ့သတင်းတောက်နှစ်ဦးကိုလွှတ်ပေးဖို့အတွက်ရန်ကုန်အခြေစိုက်အမေရိကန်တိုင်းရုံးကလည်းဒီကနေ့မှကြေညာချက်ထုတ်ပြန်ပြီးတော့တောင်းဆိုသလိုအမေရိကန်သမ္မတဟောင်းဘီကလင်တန်အဖွဲ့ကလည်းသူတို့နှစ်ဦးကိုချွင်းချက်မချီလွှတ်ပေးဖို့တောင်းဆိုထားပါတယ်။ဒါ့အပြင်ကမ္ဘာတဝန်းမှာရှိတဲ့သတင်းနဲ့စာနယ်ဇင်းလွတ်လပ်ခွင့်အဖွဲ့ကြီးတွေကလည်းအခုဖန်ခံထားရတဲ့ရိုက်တာစ်သတင်းဌ
ဟုတ်ကဲ့ပါရှင်ကဲကိုနေရင်ကျွန်တော်အခုဒီNLD တာဝန်ရှိသူနဲ့ဆက်သွယ်မြင်မြန်ထားတာကိုတင်ပြဖို့နော်ဟုတ်ပါတယ်အမေဒီတိုင်းနဲ့ပြည်နယ်တွေမှာဒီအစိုးရအဖွဲ့ဝင်ဝန်ကြီးချုပ်တွေနဲ့ဝန်ကြီးတွေအပြောင်းလဲရှိနေပါတယ်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့NLD ဘုလုံးမှုဆောင်အဖွဲ့ဝင်တူဖြစ်တဲ့ဦးမျိုးညွန့်ကျွန်တော်ဆက်သွယ်မြင်မြန်လာတာနားဆင်ကြပါခင်ဗျာ
nene pyo pya ba la khmyar oh a ra ye chano
ပြောပြပါမယ်သူကဟိုအုတ်ချွေးပိုင်းရဲ့လောက်တာခင်ဗျာအဲ့တော့ကျွန်တော်တို့ကသိတာနည်းနည်းပဲရှိပါတယ်ပြီးသူလူအနေနဲ့ကျွန်တော်အန်အန်ဒီဥဆောင်တဲ့အစိုးရရဲ့စွမ်းဆောင်မှုကိုအားလုံးအားမရဖြစ်နေတယ်အဲ့တော့ကျွန်တော်ဒီသူကဟိုအစင်းရဲ့စွမ်းဆောင်မှုတွေပို့ပြီးတော့တုံ့ပြန်လာဖို့အတွက်ပို့ပြီးတော့ထက်ထက်မြဲလုပ်နိုင်ဖို့ကျွန်တော်လှုပ်ဆောင်နေလုပ်ငန်းရဲ့အစိတ်အပိုင်းတစ်
ตัวนี้เตียวบ่เนาะดีซีนแม้ถอดเนี่ยนอกถัดก็บลาเปียงแล้วลุบ่สิดีเลยครับเนี่ยจนเราจูรอมันเปียวยาสิเลยครับเนี่ยจนเราถ่ลาออกมาแล้วตียาออกมาเลยครับเนี่ยสรุปดีเปียงแล้วอย่าไปเปียวโหลูๆเหมี่ยวเล่นนี่แหละเหมี่ยวเล่นเจ็ดกูตะตรงเนี่ยเพชี้ไหนมาลุเหมี่ยวเล่นนี่แหละครับเนี่ยอกุส่วนดีโหลว่าโหอังกฤษดาโห ทีมอ่ะบ่เนาะลูเรียจนเราเมียนตะลอกกะเนี่ยอะแน่บ่เนาะอตันนี่จ้าดาน่ะเฉ็ดบ่อดิก็ซาวน์นี่ฉောင်เลยอ๋อบลาลุบไปไหนมั้ยเลยสวยตะเฉ็ดแล้วตะคู่อ่ะอกูดิลงจုံยี้บ่เนาะบาปิ๊บๆยาซ้อมหมู่ดิฮล่ะโหทุบเปล่าเลยอะลุลงจုံยี้บ่สรุปซาวน์นี่ผู้ลงยี้เนี่ยลงจုံยี้บ่ไอ้นักคู่บลาลุบไปไหนมั้ยเลยสวยพอมาลูเรียตลอดเหมี่ยวเล่นจ๋าเลยสรุปไอ้พอมาอังกฤษนี่เนี่ยบลูเปล่าไปไหนมั้ยเลยโ
ปีไล่ตะกาเย็นๆยีโบเวอุไซไล่ปาเลยเนาะเอ่ออะริคามาจารย์เย็นๆยีกาเหมี่ยวเน้นหลอกเนี่ยๆซันกาอ๋อมีมุฤเมียอูอะไรคามาจารย์รู้ยาวรอปกมาไล่เสร็จลงพี่อ๋อจารย์รู้ซีว่ายีบักโกไหนเนาะไตเป็นงานปกโกอปาวินสู้อ่ะตะเปิ้ลลงอ่ะกูอ้าไส่ลาดาลุกท่องเย็ดดิวจีนตีตาบาเลย นอกพี่รอจารย์รู้อะคูอากรีไลต้ามุนไดแผ่ยีนอกลูกคนยังก็เพียงดาริอเปลี่ยนแลเผ่ซี้พี่รอเลยอะยินแท้ตาเนาะปูพี่ตัดจั่วลงชาลาเนี่ยไหนมาเลยอะห่าจารย์รู้ลงยงยีด้วยเนี่ยปิดูลูลูเนี่ยเนี่ยเซนลูกบัวตุ๊ดแต่ยีบลาวยีจีเลยสรแล้วจารย์รู้เลทาสาวเนี่ยเลยสรอะตาดาริมาเลยโอเคอะเราอะคูดีวนจีชุบดีวนจีดิอเปียงเลยบ่เนาะสรไอ้กาละอะเพียงดาบลาวตัดมาดาเลยดิตะละต้วยอารมณ์ปี้ดวามล่ะครับเนี่ย อะไรเราจะเอาชื่อไปเสียเนี่ยสรจะเอาเปลี่ยวลงไม่เอาครับเนี่ยพอแล้วสรอกุศลยังดีอันนี้สู้อันนี้เนี่ยดาตะดันนั่นนี่สีลาไปเลยส่วนนอกตะดันต้นเนี่ยไปเจนเนี่ยต้นเนี่ยไปเจนเนี่ยขามาเรามาดาวนอกยุคก็เวมาแต่งเงินมายุคก็เวด้วยเปลี่ยนเส้นเนี่ยกาลาไปเลยสีออกมาสรอเช่นเนี่ยล้วนจีเลยเช่นกงนาบ่เนาะโอเคสรอะเราที่เช่นกาลาด้วยมาบลาวที่โหลุลุสันนาริปี้อ๋อพอซ้อมได้มั้ยเลยสรอบ่เนาะอะเราตลอดเลยโหใส่ซ้อจ
ကျွန်တော်တို့အဆုံးအမလုပ်နေတာတော့အမှန်ပါပဲအဲ့တော့ကျွန်တော်တို့သိတာထင်ရှားတဲ့တူတက်မှုတွေကိုတော့အခြေကြီးတွေ့မြင်နေတယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုအင်္ဂါကိုကျွန်တော်တို့ဒီနေ့သတင်းတွေထဲမှာပါတာတွေ့တယ်တိုင်းပြည်စည်းဝါးရေးတိုးတက်နေတယ်ဆိုပြီးတော့ဆန်းစုကြည်ကပြောတယ်တဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီအပေါ်မှာအင်္ဂါဘယ်လိုပြောပ
ဟုတ်ကူဆိုတာကိုသူကပြပါတယ်အရှင်ယူနေတဲ့အာယူနေတဲ့ဆိုတော့ဘောမိုက်ခရိုအီကော်နမစ်ဖြစ်တာစီကပြပါတယ်အဲ့ဒါကိုနိုင်ငံတကာပုံကသူ့လိုတာပါဒါပေမဲ့ကျွန်တော်ခုနပြောခဲ့တဲ့လူတွေရဲ့နေစဉ်လူမျိုးဘဝမှာတည်တာပုံကတော့ကျွန်တော်စက်ပြီးလောက်ပါအောင်အဲ့ဒီတော့မှဒီဟာနေစဉ်ဘဝထဲမှာနောက်ထင်ရှားတဲ့အကြောင်းလေးတွေဖြစ်လာမှလူတွေကတိုးတက်ပြီးဆိုတာကိုသူတို့လက်ခံနိုင်မှာပါ
အနာဒီဘိုလုံးဆောင်အဖွဲ့မှာဦးမျိုးညွန့်ကျွန်တော်ဆက်သွယ်မြန်မြန်တင်ပြခဲ့တာပါအမအခုတော့ကျွန်တော်တို့ဒီဘင်္ဂလားဒေ့ရှ်ဘက်ကနေပြန်လာမဲ့လူတွေကိစ္စတင်ပြရအောင်နော်ဟုတ်ကဲ့ပါနှစ်နိုင်ငံသဘောတူညီချက်အရာဇန်နဝါရီလနှစ်ဆယ်နှစ်နေ့မှာစတင်မဲ့ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားကြတဲ့ရိုဟင်ဂျာမွတ်စလင်တွေမြန်မာဘက်ကိုပြန်ပို့ရေးအစီအစဉ်နောက်နေ့နိ
Bangladesh ဘက်ကို ရောက် နေတဲ့ ဒီ မြန်မာ နိုင်ငံ က မွတ်စလင် တွေ ကို ပြန်ပို့ဖို့ အစီအစဉ် မှာ နှောက် နေ နိုင်တယ် ဆိုတာ မျိုး တွေ့ရ တယ် ဆိုတော့ ဒီ ကိစ္စ နဲ့ ပတ်သက် ပြီးတော့ ဒီ မြန်မာ အစိုးရ ဘက် ကို အကြောင်း ကြားတာ မျိုး တွေ ရှိ ပါပြီ လား ဆရာ ဆရာ ဒီ ကိစ္စ နဲ့ ပတ်သက်ပြီး ဘာ များ သိရ တာ တွေ ရှိ ပါလဲ သူတို့က ကုတ္တတိ ဘယ်လို ခေါ်မလဲ ဆိုတော့ ကျွန်တော်တို့ ကို သူတို့ ဒီ ပြန်နေ ပြီးတော့ မိမိ ဆန္ဒ ရောက်လာတဲ့ လူတွေ က ပို့ ရမယ် ပုံစံ တွေ လည်း ပို့ ထား ပြီးပြီ
ကျွန်တော်စခန်းနေရာလည်းအခုအသိဖြစ်နေပြီပေါ့နော်ကျွန်တော်စစ်ဆေးမဲ့လုံမဲ့ဖွယ်လည်းအသိဖြစ်နေပြီဒါပေမဲ့အခုတည်းကသူတို့ကမပို့ဘူးမပို့တာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကနေပြီးတော့တရားဝင်ငန်းဆန်းဆန်းပို့အောင်ဆိုပြီးတော့သူတို့အခုကျွန်တော်တို့ရှိကိုပြန်လာဝယ်ရယ်ဆိုပြီးအရင်တော့ပြောထားတယ်ဟိန္ဒူပေါ့ဟိန္ဒူဘာသာဝင်900နဲ့နောက်အခုကျွန်တော်တို့ဒီဘွေးတော်မောင်းတော်နေမြ
ဒီမှာနေခဲ့ဘူးတဲ့လူတွေအစင်းတွေသူတို့ရှိကိုပို့ထားတယ်ဗျသူတို့ကဘာမှကိုပြန်မပို့သေးတာ Okay. So could he now name it so okay. Now name so that you know now name the Miss Buya. Now name so that through the guy she looked at him. You know, but I don't think she needs to be part of it. Okay. Through the now name so that Mugo, Mima Beko, Changara Munishiba Lassia. It's not this, you know, she's a Huya. I don't know, Nanga, you know, Mijiba, you know, but ဒီလိုသူတို့ဘက်ကနှောင်းနှင်းမဲ့ပါကျွန်တော်ကြားထားတာတော့မရှိသေးဘူးဗျဟုတ်ကဲ့ဟိုဆရာအနေနဲ့ရောအခုသူတို့ဘက်ကဒီနှောင်းနှင်းနိုင်တဲ့အကြောင်းအရာတွေဘာတွေလို့ဆရာမြင်လို့ရနိုင်မလဲဘယ်လိုအကြောင်းတွေကြောင့်လို့မြင်လို့ရလဲအဲ့တော့ကျွန်တော်အနေနဲ့တော့မတုံးတက်လို့ဘူးဗျသူတို့တုံးတက်တာမှားသွားရင်မကောင်းတဲ့အတွက်ကျွန်တော်တို့မတုံးတက်လို့ဘူးကျွန်တော်တို့ဘက်ကဒါကိုယ့်စိတ်ကိုလု
ตรุลายไอ้คณะนบทําเจิมเนี่ยดิโชมุเกดาซอมเนี่ยดิเซเซเมเนี่ยดิเซกุเมเนี่ยดิเนาะเซเซเมเนี่ยดิอารมณ์อ่ะเราอ่ะเปลี่ยนเนี่ยดิเราตะกะอะเต็มขึ้นเนี่ยอนิทาขึ้นออกนะเราลุกถ่าไปเลยครับโอเคโอเคบารู้แล้วสรดิปีเกได้ยะมาเว้ดิจั่นเพ้พွဲอ่ะหนีพี่รอบะมาปิโอไต้พุชื่อเลยสรามิวเราตะกะดิหมองโนมาเนาะแทบพี่รอไมซ้วยไต้ไข่ตามิว ดาริเลชื่อเหรอดิดาริเนี่ยโหเสร็จเนี่ยหมู่ชื่อเลยรู้เสียต้องตะลุยะเนี่ยเมียนรู้ยะหน่อยมั้ยล่ะดิเอไอเอสซีอพွဲอ่ะတော့ကျွန်တော်တစ်ဖက်ရှိကြည်ကြီးနေမှုရကျွန်တော်နိုင်ငံဒီဘင်္ဂလီကိစ္စကိုပြည်ပြည်လဲလဲစောင့်ဝင်နေကြတာကိုနှောက်ရှက်နေတဲ့သဘောမျိုးတွေတွေ့ရတယ်ဒီအစီအမံပြအောင်ဆိုပြီးတော့အခုကျွန်တော်အဓိကလက်ခံတဲ့တောင်ဆိုလက်ဝန်းနဲ့အခုကဂျာရီကခွင်ထဲမှာလှုပ်ရှား
ဒီကျန်တဲ့လက်ခံမဲ့လုပ်ငန်းရှင်တွေကိုပြအောင်သူတို့ကတော့ဖြတ်နေတဲ့သဘောရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကတော့ဒီလူကြိုးရေးကသနာဆိုင်ရာတွေကျွန်တော်တို့ကျွန်မအားထုတ်မှုနဲ့ဒါတွေကိုကျွန်တော်စီမံချက်တိုင်းအကောင့်ထဲပေါ်တော့ဆောင်ရွက်ပါမှာဖြစ်ပါတယ်ဗျဟုတ်ကဲ့မနေ့ကပဲပေါ့လေဒီဘင်္ဂလားဒေ့ရှ်အမရကသူတို့ခေါ်လို့ဟင်ကြားဒီဘင်္ဂလီမွတ်စလင်တွေကိုပေါ့လ
jenar komedi ini jenar sahaja ni ya, bang. Alu a, bunyi tanari alu, nahu jangan jenar suara kuya o. Tu kuda orang ku, piwa, semua biro sahaja ni jare. Suara kuya le, dah sah senjata jamai biro. Di jenar tak guru komedi dia le, sen biro seta, sila senjata ni dah sah lori dah sedai tu. Jenar lupa jaro, sedana api ni ku. Di mana kanan ni, lekannya oh, sama ni kalau jenar dia malay ja. Jangan bayar lo, tuh bayar macam ni ni ja. Okay, siapa yang jangan kau lupa bila jisut malay sih? Aku mau jaga jisut malay ja. Jaga lo, Bangladesh beku tuh bila jare ruhin jare um jema bepian boi sisi nauni nai nai lo, Bangladesh be soya ga biogerane pada bisa tu mimian tiba sih? Okay, wah dah melay, ay tuh kah dari lo dila, nasi ni ni mah pian lekam bo, seni pian ni bi sura bilang tu kunci. Tada wemnya ini kalau beli apa le? Kalau beli orang tu kunci tada wemnya ini, jangan orang arah fikir ni dah mati di mesin setua mungkin ada le nasi ni mahu ikhnya. Wenji, aku di belakang lekan ini adalah sahaja ni le kalas rolli wenji. Ho belakang ni tu adalah kah sahaja ni apa lu mungkin sentai si le lu bahsen le si bo. Di mana mahu tu ni lekan ni ni apa no? Ya kan ni hari kongan ye hilang. โอเคเราอยู่เลยเว้ยเนี่ยนักขุยาสุนันยาชีเอ้ยวันวิลุชินเตียนเนี่ยสิ่งเดียวสิ่งที่ว่าเว้ยนะวันนั้นวันวิ่งปุ๊บเท่านั้นหรอกยาสักครั้งสักทีจ้ะนี่เลยสักครั้งมั้งสักครั้งช่วยรับผู้เข้าใจเออตอนอยู่เลยเว้ยเนี่ยนักขุยาหรอชาวบุรีชาวนี่เลยไอ้กูเนี่ยเจเนอเรชันที่สักแก่สุดตั้งแต่ขันลุยยาบีบ่เนาะเว้ยไม่สุดบ่เนาะเว้ยไม่สุดเนี่ยแล้วขันลุยยาบีสุดหรอไอ้ฮาร์ดจ้ะไอ้ชิงยาเองไอ้เส้นนี้พี่มาวะ นายวิโรมาช่วยเลยไอ้ยาสักครั้งมันนี่บูดไว้สุดเลยเท่านี้เลยเจเนอเรชันที่สักแก่สุดตั้งแต่ขันลุยยาบีบ่เนาะเว้ยไม่สุดบ่เนาะเว้ยไม่สุดเนี่ยแล้วขันลุยยาบีสุดหรอไอ้ฮาร์ดจ้ะไอ้ชิงยาเองไอ้เส้นนี้พี่มาวะ
โอเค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 โอ
ปัญญาสินจ้าเอ้ตัวกูแลบลูลงอ่ะมะเลยสอปัญญาวินฐานะเนี่ยหุ่นไหนหน้าเลยดาမျိုးนี่เลิกถ่าတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဝင်းကြီးစိုးစိုးပြောတဲ့ဒီဇန်နဝါရီ 29လောက်ဆိုလို့ရှိရင်ဝန်ထမ်းတွေကအစင်းနှင်းဖြစ်နေမှာပါဒါပေမဲ့ဆက်ဆက်ချင်းမှလည်းအရန်အများကြီးလဲမဟုတ်သေးဘူးလေရာကနန်းတော့ပဲဝင်သေးတာဆိုတော့လေဆက်ဆက်ချင်းမှအဲ့လိုနဲ့ပဲကျွန်တော်တဖြည်းဖြည်းနဲ့ဟိုလှုပ်ဆောင်တာတွေပြီးသွားမှာပါခင်ဗျာတခါလေးနဲ့အခုအားလုံးအတွက်ကိုအစင်းနှင်းဟိုမှာအိမ်ဆိုလဲအကုန်ဆောက်ပြီးသားအဲ့လိုတော့လည်းမဖြစ်သေးဘူးပေါ့ခင်ဗျာဟုတ်
ไปเจอได้ก็เลยอ่ะไอ้หลุหลุถ่าไปวินนี่นอกตะคู่อ่ะที่กระบะบันชิงหวยเนี่ยเลดี้โมก็เดรเวอยู่ท่าได้ဆိုပြောလဲတရင်နေမှာတွေ့ရတယ်ဆိုတော့အဲ့ဒီအချိန်နေရာကိုဘယ်လိုရှိရမျိုးလဲရှင်အဲ့ကျွန်တော်ကျွန်တော်ပြောတဲ့ဟိုသူစောက်တဲ့သူအိမ်ထောက်မဲ့နေရာတွေပေါ့နော်ဟုတ်ကဲ့သူ အဲ့ဒီနေ့ကလေဂျာစခန်းနေမှာအခုကျွန်တော်တို့ကအိမ်ကြီးအူဆောင်နေတာပေါ့နော်ဆောင်နေကနေပြီးတော့အကယ်၍မြန်ဆောင်ရင်းနဲ့မမိဘူးလာတဲ့လူကအရန်ကိုများများပြားလာတယ်တကယ်ပဲလာချင်းပြန်လာချင်းတဲ့လူကြီးဒါများလာတယ်ဆိုရင်ကျွန်တော်တို့အဲ့ဒီတဲကြီးကိုထိုးလိုက်ရင်ဒါဒါကြီးဂျာစခန်းလက်ခံရေးစခန်းမှာဒီတဲကြီးလည်းထိုးပေးမှာခင်ဗျာအဲ့ဒါကြီးကထောင်နဲ့ချီပြီးကျွန်တော်တို့မှရှိတယ်အရန်
ยูเอชอาร์ดีลงงานเส้นนี้กูลูแรนท่าดีพี่เรียกพี่บ้าลูแรนท่าลุงเรศีเอลูเลตี้อาร์วันจีสุรอลีเอ้ยลุงเรียกูเลชิโซปลาลาวชินเลยนะเวลาวันจีรู้ท้าวปลาลูเรศีแมงแคมเกมูเรลูนี่เลชิโอ้เอ้ยฮัลโหลลีโอดีเส้นนี้กูจันรัวเราปนมาเราอ่ะดีเส้นนี้ ขนาดขนาดป้องจีมลาสุดยอดลูกจะบอกได้ไหมกูว่าเราจะเอาไอ้แบงค์แบงค์เอาเงินนี่เรามาป้องจีอะไรดูได้ไหมกูจะตลอดไปดูลูกเลยสุดไอ้ที่ช่วยงูมีอาวุธไอ้ยานี่วิโรต้องว่าอะไรสิเดี๋ยวได้ไหมยังต้องพิจารณาดูสิว่าไอ้ที่มาดีที่ดีวิบ้าลูกเชียนี่แต่ไอ้ที่บอกเนาะลาลาเท่าจะอะไรสิลูกจะอะไรวะเนาะเท่าดีเท่าดูเลยนั่นนี่บ้านยาวว่าจะคู่เท่าเรนี่มาลูกเรือหรือบ้าลูกจะอะไรขมิ้นไอ้เราโอ้งูยาเราโอ้งูเล็กตรงนี้อะไร
ဟုတ်ကဲ့ပါရှင်နောက်တော့အမေရိကန်သမ္မတဟောင်းဖိုးဒီမှာဘက်ကိုအကြောင်းကြားတာမျိုးတွေရှိတယ်ဆိုတော့လေတင်ပြချက်ကတော့မထွက်သေးဘူးခင်ဗျာတုံးလာရီကလည်းတုံးနေရတယ်တုံးနေရပြီနောက်နည်းနည်းထောက်ဝင်နိုင်လည်းရှိတော့အခုစီးရင်ထုတ်ကတော့မထွက်သေးဘူးခင်ဗျာဒါလည်းဝန်ကြမကြကျွန်တော်လုပ်ကြည့်ရမှာအခုတော့ကျွန်တော်ကလာပိုင်းလေးရှိသေးတယ်ဆိုတော့လေတင်ပြချက်ကိုမရသေးပါခင်ဗျာဟုတ်ကဲ့
ပြည်내လွှတ်တော်ကိုယုံကြည်မရှိတော့လို့ဆိုပြီးပြည်내လွှတ်တော်တိုင်းစားပြစ်စာလေလာဆန်းစစ်ရေးကော်မတီဖွဲ့ဝင်၄ဦးဒီကနေ့နှုတ်ထွက်စာတင်လိုက်ပါတယ်။ကရင်ပြည်မျိုးသားတုတ်တဲ့ရေးပါတီ KNPP တပ်ဖွဲ့ဝင်၃ဦးနဲ့ရတအုပ်အသက်ခံရတဲ့အပေါ်
ကရားပြည်နယ်လွတ်တော်တိုင်းစားပြစ်စာလေးလာစမ်းစစ်ရေးကော်မတီဖွဲ့ဝင်ခုတူရဲကပြောပါတယ်။တရားစီရင်လွတ်တော်ကိုအယုံကြည်စစ်လက်ပါတယ်ပြီးတော့တခါရတဲ့လူတွေပုံလဲသူတို့သောက်တရားပြောဆိုစနစ်မျိုးမဟုတ်ဘူးနဲ့နောက်ပိတ်နေတဲ့တောင်လဲကျွန်တော်တို့အာမလို့အောင်ရရှိတဲ့ကျွန်တော်နှုတ်ထွက်ရရှိရင်ငင်းကြီးကြီးပုံမှန်ရအတိတ်ဆင်နာမယ်ဒီစစ်တပ်ရဲ့ပြုံးပုံမှန်ပြီးဖန်ဖန်ချောက်
ကျွန်တော်တို့အမေရိကန်သမ္မတဟောင်းဖောင်းဖြစ်ပြီးကလည်းတုံးသက်ပါတယ်ရှင်။နောက်နေ့နိုင်နေဆိုတာမျိုးကိုမြန်မာဘက်ကိုအကြောင်းကြားတာမျိုးတွေရှိထားနာကျုပ်လက်အောက်ကတက်မတော်သားတွေကတပ်ဖြတ်လိုက်တာနဲ့ပတ်သက်ပြီးဒီဇင်ဘာ22ရက်နေ့ကတက်ကြွလှူရှားသူအယောက် 20ဆိုအကထုတ်ဖို့ပြောဆိုထားသလိုသူတို့ကိစ္စပါဝင်နိုင်ငံသားရေးဝန်ကြီးမြန်မာနိုင်ငံသွားမဲ့ကိစ္စပါဆွေးနွေးဖို့ဆန္ဒရှိတယ်လို့ဂျပန်အစိုးရအဖွဲ့အတွင်းမှကြုတ်တာရိုကိုနိုကဒီကနေ့ပြောလိုက်ပါတယ်ပဲနိုင်ငံမှာမဆိုအခြေခံလူအခွင့်အရေးနဲ့လွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်ကိုအာမခံချက်ပေးဖို့အရေးကြီးပါတယ်လို့လည်းသူကပြောပါတယ်ရိုက်တာစသတင်းတော့ကိုဝါလုံးနဲ့ကိုက
ဒီနေ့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 ဒ
Democracy Senate, Aumian Tonga, say, it read the rindout way in the net, through logo, through long lines, and she will low abbey. Pansy Tare, the rindout no wood, mean so, lobebo, down so jowle, Jenya Jama, yita tavaresha. Megon Lankan Pubon song, a prayer, do the Ajin Yakago, Camorian and Panambi Muma, digging his sabi, chimpani pare. Arin Yakama, ancient Camorian and Ganga, when you joke on Sane, dear when you joke Licky Janoga, Ogotapi's song, a bee. မြန်မာလာအိုထိုင်းနဲ့ဗီယက်နမ်နိုင်ငံကကိုယ်စားလှယ်တွေတက်ရောက်နေပါတယ်။မဲကောင်မြေဝန်းကိုမိတင်းနေထိုင်တဲ့ပြည်သူတွေရဲ့ဘဝခင်မိတိုးတက်ရင်းနဲ့ရေရှည်တည်ငြိမ်တဲ့ဖွံ့ဖြိုးရေးတွေအတွက်တင်းကြီးလာခံကိုကျင်းပတာလို့ဆိုပါတယ်။တရုတ်ပြည်ကနေစပြီးစီးဆင်းလာတဲ့မဲကောင်မြေဟာမြန်မာလာအိုထိုင်းကမ္ဘောဒီးယားတို့ကနေဖြတ်ပြီးဗီယက်နမ်ကိုစီးဆင်းနေတဲ့အတွက်တင်းမြေဝန်းတလျ
တဘာဝပတ်ဝန်းကျင်နဲ့ခေတ်ဆက်နှစ်တွေပျက်စီးမှလည်းစိုးရိမ်ပူပန်နေကြပါတယ်ခင်ဗျာ ဖိလစ်ပိုင်နိုင်ငံတောင်ပိုင်းကISFွဲတွေနဲ့မဟာမိတ်လုပ်ထားတဲ့ဘန်ဆာမာရိုအစ္စလာမစ်တိုက်ခိုက်ရေးတမအဖွဲ့BIFF ထောင်ထားတဲ့ဘုံးကြောင့်စစ်သားတအူးကြဆုံးပြီးရဲသားသုံးဦးထိခိုက်ဒဏ်ရာရရှိတယ်လို့ဖိလစ်ပိုင်စစ်တပ်ကဒီကနေ့ထုတ်ဖော်ပြောဆိုပါတယ် ဖိလစ်ပိုင်စစ်တပ်ဟာအစ္စလာမစ်လက်နက်ကိုင်တွေကိုမင်ဒါနာအိုကျွန်းမှာစစ်စင်ရေးပြုလုပ်လျက်ရှိပြီး မြို့ဝင်စစ်ရင်တန်းသွားမဲ့လမ်းမှာဘုံထောင်ထားတာဖြစ်တယ်လို့စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်အလားတူချုံခိုတိုက်ခိုက်တာခံရတာတွေရှိပါတယ် BIFF အဖွဲ့ဝင်တွေကိုလက်လုံဘုံလုံနီးတွေကိုလွန်ခဲ့တဲ့နှစ်ကအသေးဖမ်းဆီးရမိတဲ့မလေးရှားနိုင်ငံသားဇူကီဖလီကလက်ကျင်ပေးထားတာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့စနေနေ့ရဖြစ်ပွားခဲ့တဲ့ရင်ဆိုင်တိုက်ပွဲမှာတော့ BIFF 5ဦးအသေးရမိပြီးဖိလစ်ပိုင်စစ်သားတအူးကြာဆုံးခဲ့ပါတယ်ရှင် လုံခဲ့တဲ့လင်းနှစ်ကပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းလိုင်းပိုင်MH304ကိုတကြောပြန်ရှာဖွေဖို့အတွက်ဒေါ်လာ30,000အသုံးပြုဖို့မလေးရှားနိုင်ငံနဲ့အမေရိကန်လုပ်ငန်းစုတစ်ခုတို့ဒီကနေ့လက်မှတ်ရေးထိုးကြပါတယ်။American by Ocean Infinity ဆိုတဲ့ကုမ္ပဏီရဲ့အဆင့်မြင့်နည်းပညာနဲ့ပင်လယ်ရှာဖွေရေးရည်ရင်းနဲ့တောင်အိန္ဒိယပင်လယ်ထဲမှာပြုလုပ်မဲ့အဲ့ဒီတကြောပြန်ရှာဖွေရေးဟာရက်ပေါင်း 90ကြာမြင့်မှာဖြစ်ပြီးဇန်နဝါရီလလယ်မှာစတင်ဖို့စီစဉ်ထားပါတယ်ခင်ဗျာ။ဒေတာရင်းနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကိုနားဆင်ကြရတာပါရှင်။ ဟုတ်တယ်ဘုန်းညချမ်း RFA ရဲ့အစီအစဉ်တွေကိုဆက်လက်ပြီးတန်လှန်နေပါတယ်။ကဲအခုတော့နိုင်ငံတော်တစ်စီတိုးဆိုတဲ့အပတ်စဉ်စီစဉ်ကိုထုတ်လွှင့်မှုမူလကိုနေရင်ကျော်ရင်ဟုတ်ပါတယ်မာရေးပြပဆောင်းသွားရှင်ဒေါက်တာတော်ညိုညိုတင်အပတ်စဉ်တင်ပြနေတာပါ။ဒီတစ်ပတ်မှာတော့တရားရုံးရဲ့ခွင့်ပြုချက်မရှိဘဲနိုင်ငံသားတယောက်ကို
ဒီမှာတော့ဒီနေ့ဒီမှာတော့ဒီနေ့ဒီမှာတော့ဒီနေ့ဒီမှာတော့ဒီနေ တော်တာရှင်များကျမ်းမာတော်မူပါသရှင်နိုင်ငံတော်တစ်အစီအစဉ်မှာအခုတလောတင်ပြနေတာတွေကတော့တရားစွဲအဖွဲ့အစည်းတွေကဒီဇဲဥတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်မှုတွေကြောင့်နိုင်ငံသားတချို့တရားမျှတမှုကိုလက်လန်းမဲ့မီဖြစ်နေတာတွေကိုတင်ပြနေတာဖြစ်ပါတယ်ဒီတစ်ပတ်ပထမဦးစွာအထောက်အထားနဲ့တကွတင်ပြချင်တာကတော့ရန်ကုန်တိုင်းဒေသကြီးရဲ့ထောက်ကျန်ရဲစခန်းတာဝန်ရှိသူတွေဟာဥပဒေအရအပြစ်ကင်းစင
ณสุสุဝင်วาณ2028ခုနှစ်မေလ9ရက်နေ့မှာ28နှစ်ကြာရဲစခန်းမှာအမှုမဖွင့်ပဲချုပ်နှောင်ခံခဲ့ရပါတယ်ချုပ်နှောင်ထားခံရစဉ်မှာမိမိမကျူးလွန်ခဲ့တဲ့ခိုးမှုနဲ့ချင်းချောက်ခံရပြီးဝန်ခံချက်ကိုရက်ွက်အုပ်ချုပ်ရေးမှုရုံးမှာလက်မှတ်ရေးထိုးခိုင်းခံခဲ့ရပါတယ်မင်္ဂလာတော်မြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်များရဲ့ကူညီဆောက်ရှောက်မှုနဲ့မတရားဖမ်းဆီးချုပ်နှောင်
Dilo amuma puime, nasalina I tepubi, chotagere, do ye ugu. Yes, he can tain the ye urine, sale ye uba melu, tauchem yune, sakamu gurai, ninaduta, sane yita, pianjagebare. Da be, set dainje, de ayungu, utai shoutana in baja, sane lama ye tubi, pianjagebade. Tauchan yes can go, ye you bebu, minglarum yune de ayungu. Utai shoutayama, the ayunga, gentle nea nea sisibu, jessa kangu, pianle chata pirago, and ojin jiswa, disiabare. Uberi chupautu, taujan yes kangu rangu, do julong get it mugu, sisibu, lue bian be a chinha, mimi deya, mimi messi ya sure, diasi chiga mugu, chupau ya, yaubare. Adi geisa, yon yau de ka, madea chunang get it. Do ye ogu, ye uba me lu, sane winkan a jambian gere, sakamu guranga, a kempsi nega, a tapa chona mu, mashige baja, de ayoma, lane le twasu gerago, mayo nine la au, duishia bare, dota shimyashi, de amya damugu, jashi jen, miyashi jenha, not simpsi be, de amya damugu, shapui gwili down maship si nide, อ้อตรงลงไปนอกถัดตะตีตะคู่กูเต็มปะลุบาเดเตียยงฤมาอเม่งฉะเดอะคาเอริอเม่งกูซาเนยีปีเตียตุจีกะผัดปะยาบาเดอเม่งกูไม่จินน่ะยินเตียวนไม่ตุกูปีอะแทเตียยงกูอายุกันวนไหนบ่ผิดบาเดดีอคุญยีหาลูตาดั้งยะเดอาชีกันอคุญยีผิดปีเตียสินยีเยอาชีกันหมูตะคู่แลผิดบาเดอะคู่รอ တချို့တရားသူကြီးတွေဟာအမိန့်ကိုစာနဲ့မရေးပဲနှုတ်နဲ့ပဲချတဲ့အတွက်အဲ့ဒီအမိန့်ကိုမိတ္တူကူးလို့မရပါဘူးမြောက်ဥကလာတရားယုံကစာနဲ့ရေးသားထားတဲ့အမိန့်မပါတဲ့အတွက်မကျေနပ်တဲ့သူကအထက်ယုံကိုယူခံတတ်တဲ့အခါအထက်ယုံကအမှုကိုလက်မခံပါဘူးဒီဖြစ်စဉ်ကိုကြည့်ရင်တရားသူကြီးတယောက်ဟာအမိန့်ကိုစာနဲ့ရေးရမယ်ဆိုတာကိုမလိုက်နာပဲတာဝန်ပြက်ကွက်မှုကြောင့် နိုင်ငံသားတယောက်ဟာအထက်ယုံကိုအယူခံတက်ခွင့်ဆိုတဲ့အခွင့်အရေးဆုံးရှုံးတာဖြစ်ပါတယ်။တရားယုံနေရဲစခန်းတွေကိုပြည်သူတွေလာရောက်ပြီးအချိန်ကုန်ငွေကုန်အမှုရင်ဆိုင်ကြတာဟာတရားမျှတမှုကိုရလို့ဖြစ်ပါတယ်။စခန်းမှုကိုယ်တိုင်ကမိမိကိုယ်တိုင်လက်မှတ်ရေးထိုးပြန်ကြားထားတဲ့စာနဲ့ဆန့်ကျင်ပြီးတရားယုံမှာကွဲလွဲထွက်ဆိုတာတွေတရားသူကြီးကကိုချတဲ့အမိန့်ကိုစာနဲ့ရေးမပေးလို့ အထက်တရားယုံကိုပြင်ဆင်မှုတက်ခွင့်မရဘူးဆိုတဲ့အဖြစ်တွေဟာတရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုကိုအယုတ်ဆိုးအကြီးတန်းစေပါတယ်။တရားယုံတော်ကအပိသက်အမိန့်ကိုမချခင်တရားမျှတမှုကိုဖော်ထုတ်နေတဲ့ကာလတွေမှာရဲဥပဒေဝင်ထမ်းရှင့်နေတက်သေးတရားသူကြီးတို့ဟာတီးဆဲဥပဒေအတိုင်းတရားမျှတမှုကိုရှာဖွေကြရမှာဖြစ်ပါတယ်။တရားယုံတော်ဆိုတာ ကြီးမြတ်တဲ့ဂုဏ်သိက္ခာရှိရအယက်ဖြစ်ပါတယ်။တရားသူကြီးဥပဒေဝင်နှန်းတွေဟာ
ရှင်နဲ့အမှုတွေတက်တည်တွေကိုတရားခွင်တွင်တီးဆဲဥပဒေများနဲ့ညီမျှတစွာကြားနာစစ်ဆေးဖို့နဲ့မှန်မှန်ကန်ကန်ထွက်ဆိုစေဖို့တွေအတွက်အထူးတာဝန်ရှိပုဂ္ဂိုလ်များဖြစ်ပါတယ်ဒီလိုဥပဒေကိုစောင့်ကြပ်ဖို့တာဝန်ရှိသူများကဥပဒေကိုချိုးဖောက်တဲ့အခါနိုင်ငံသားတွေဟာတရားမျှတမှုကိုလက်လန်းမိဖို့နင်းနေသာသာတရားမျှတမှုကိုရှာဖွေဖော်ထုတ်ခွင့်လေးကိုတောင်ဆုံးရှုံးကြရတာဖြစ်ပါတယ် ဒီအခြေအနေဟာမြန်မာနိုင်ငံကိုပြည်သူလူထုရွေးကောက်တင်မြောက်ထားတဲ့အစိုးရတရက်အုပ်ချုပ်နေစဉ်မှာလုံးဝမဖြစ်တဲ့အခြေအနေဖြစ်ပါတယ်။တောတာရှင်များရှင်အခုလိုအောက်ခြေတရားရုံးနဲ့ရဲစခန်းတွေမှာဖြစ်ပျက်နေတာတွေကိုတင်ပြတာဟာတဦးတယောက်ကိုထိခိုက်စေခြင်းလို့မဟုတ်ပဲဥပဒေကိုနားမလည်တဲ့သံမှန်ပြည်သူတွေကိုတရားမျှတမှုကိုမခံစားရသေးရင်တောင်တရားမျှတမှုကို ရှာဖွေခွင့်အခွင့်အရေးလေးကိုပေးစေခြင်းလို့ဖြစ်ပါတယ်။အခုတော့တရားရုံးတချို့မှာဖြစ်ချင်တိုင်းဖြစ်နေတာတွေကိုလွတ်လပ်စွာတရားစီရင်ခွင့်ပေးရမယ်ဆိုတဲ့အကြောင်းပြချက်နဲ့၎င်းရဲစခန်းတချို့မှာထင်တိုင်းကျနေတာတွေကိုအုပ်ချုပ်ရေးကိုဝင်မဆွဲရဘူးဆိုတဲ့အကြောင်းပြချက်နဲ့၎င်းအစိုးရနဲ့လှုပ်တော်တွေကဒီအတိုင်းလှုပ်ထားကြရမှာပါလား။နိုင်ငံသားတွေရဲ့တရားမျှတမှုအတွက်ဘယ်လိုထိန်းချုပ်က
ဒီမှာတော့ဒီနေ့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 
ပြန်မဆောင်မရှင်တော်ညညတဲ့ရနိုင်ငံတော်သိစီဆိုတဲ့အစီအစဉ်ကိုတော့ရှင်နေနားဆင်ကြရတာပါအခုဆက်ပြီးတော့ကျွန်တော်တို့စာဝိုင်းပေးဝိုင်းစကားဝိုင်းထုတ်လို့ရအောင်ပါရနော်ဟုတ်ကဲ့ပါပြန်ပကလောင်ရှင်မေစာတင်ပြနေတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဝင်းကြီးချုပ်ဟောင်းဥပစွေရဲ့ကိုရေးမှတ်တမ်းစာအုပ်အကြောင်းတင်ပြထားတာနားဆင်ရမှာပါရှင်ဟုတ်ကဲ့ မင်္ဂလာပါတအုပ်ဆက်မိုင်းခေမြမစာပေသမိုင်းမှာကိုရရင်အထုပ်ပတ်တိရှားတာဟာပြဿနာတစ်ရပ်ပါစာပေသမိုင်းမှာအထင်ကြီးဖြစ်ခဲ့ကြတဲ့ရှင်မဟာသီလဝန်သူရှင်မဟာရတ္တသာရတို့ကအစရောအတွင်းဝင်ဥဖိုးလိုင်းတို့ကင်းဝင်မင်းကြီးတို့အစုံသူတို့အထုပ်ပတ်တိသူတို့မရေးခဲ့တော့သူတို့အကြောင်းသိခြင်းရင်နောက်လူတွေရှာကြောက်ဖွေကြရတာအမောတကောပါရှေးစာရီမှာဟိုနာတစဒီနာတစတွေ့ရတဲ့အချက်တွေကိုပဲအားကိုရပါတယ
ကြည့်ရုံပဲတက်ဆွမ်းပါတယ်တဦးဆန်ပိုင်ခေအလွန်မှာတော့ကိုရရဲ့အထုပ်ပတ်တီတွေမြန်မြားကြီးမဆိုနိုင်အောင်နည်းနည်းပါးပါးထွက်လာပါတယ်မဟာဆွေကြီးမဟာဆွေကြီးတို့ဆရာကြီးရွှေဦးတောင်းရဲ့ဘဝတသက်တာမှတ်တမ်းတို့ဟာပြောစမှတ်ပြုလုပ်တဲ့စာရေးပါအဲ့ဒီလိုရှားပါးလာတဲ့ကိုရရဲ့အထုပ်ပတ်တီစာရင်းကိုအားဖြည့်လိုက်တာကအရင်နှစ် 2019年2月16日，这是一岁牛逼，是眼看你阿爷，心里也别苗多巴里面，对了，都表现出很，也大部分都是个，他们全部是部个，土他，外婆来的阿姐，为你就好五八岁耶，奶奶也不话过，过来没米来比面，困中间的阿卡，是阿他妈，如今都妈瑞西个，都讲过，家下得多，没生下娃娃，家鸡八岁路天下啦，表示阿西的阿卡，很少木没八辈，不会连连，带着鸡，表得大，啥的一切对，替他娃的。 အခုသူရေးတဲ့သူ့ကိုရေးမှတ်တမ်းကိုဖတ်ရတော့လေကြားဘူးတိနဲ့ညီတော်ဤလို့သာဆိုလိုက်ချင်ပါတယ်သူစာဟာဟန်ဆောင်မှုအလင်းမပါသူပြောချင်တာတွေကိုသူစိတ်ထဲရှိတဲ့အတိုင်းပြောသွားပါတယ်သူ့ကိုရေးမှတ်တမ်းတွေကအကွက်တချို့ကိုကြည့်ရင်မဲသူ့ရိုးကုန်ကိုသိနိုင်ပါတယ်ဒေါက်တာပါမောင်နဲ့ဆိုင်တဲ့အကွက်ဆိုပါတော့ဒေါက်တာပါမောင်ကစည်ရဲသားဝါရနဲ့နိုင်ငံရေးနယ်ရေးနေရရနေတာပါစည်ရဲသ
ဒေါက်တာဘာမော်ကိုရာထူးပေးလို့မဖြစ်တဲ့အကြောင်းပြောတဲ့အခါကျတော့အခုဆင်းရဲသားဝါဒမရှိတော့ပါဘူးညွန်မောင်းဝါဒပဲရှိတော့တယ်လို့စကားတစ်မျိုးပြောတဲ့တယ်။တခြားချက်တွေလည်းမှတ်တမ်းတင်ထားပါသေးတယ်။အဲ့ဒီလိုဒေါက်တာဘာမော်အကြောင်းအခြေတွင်မှတ်တမ်းတင်ပြတာနဲ့ပတ်သက်လို့ဥပစွေပြောပြတဲ့အချက်ကမှတ်တမ်းစရာကောင်းလာပါတယ်။ဒေါက်တာဘာမော်ဤလုံရမြားကို
ชีจีเตียนญาณีจินมาอาจารย์แม่มโหนักงานเยมโนจาเตดอคิดูดูเมียนักงานเยวามวะเตดอกาลาเมียไหนนักงานเยรวยดอกดาบ้าหมอลูนักงานเยสาพาจีเมียวาดาสาดาตีโกปะลุยผิดติเตโกโจเมียวโกบีนักงานเยนุเตเตลุยเลเทเมมาปีจีมะยောက်เสจินเนเสดนาเนปุปุ่ยเนเนเปียวเกเดสกาลุไม่อยู่บาเรนักงานเยสุราชีเนด้วยตริจิจิทายาเมเยลุเลเอามิบาเร ยิ่งที่อุคันนี่เจ้าเหยียดทารามาเลยอุบาสุเย่พูดเรื่องโยตาบงโกอเกะขันไหนมาเลยอเมื่อตาเจ้าหนีทางบุยามมงวยก้าวแค่โนมันเลี้ยงเจ้าหงายเตจีอุคันนี่โกอาโกลุ่ยสิบอลาบาเลยทับีเม่เตเตใส่ใส่ชาวเตะข้าสู้ยามมาใจเม่ลุ่มยูสูมาป้าเจเน่เจ้ายิ่งที่จีก้าดุนดุนเย่มาเตเลยอุบาสุเย่เบม่าเจเน่ไหนมาเลยแต่เนี่ยอุคันนี่เย่น้าเจ้าหงูไล่สู้ซันหนาบ่ไล่สู้ซันบีเดข้ามารออุคันนี่โกอุบาสุเย่ใส่เมกุดดอ ว่าวมันเลี้ยงดาวอันด้วยอุคันดีสามเย่ปงเรือกูเราชิจูสก้ามุดีดาสก้าสุดท้ายไปดีเดชิงยิงซาซาเซนซาเดเดอุบาสุเย่ตบาวากาปอลุยนิโรราบาเบแต่ไม่แต่โมชิเดลุสุยารากาโรดิซาโอฮาอุบาสุเย่ตไม่พินิลุบาเบเช่นกาลาอาพิโนตุมวยพวาเกเดแต่ทางกุยาสงากุกานีแต่ทางกุยาลิเซชิคุลุเลเยียเรเชยินทีเนตงเจโจกาลาโปปัทมาบังกาลาเรือกูโรอุบาสุยกาคัมมิมิมิ ปียาราวะนาวไปแต่ทางกูยาตงเซอาจจะเดินเจ้าหน้าบัวกันนี่ลุเลียยาเรกาลาอธิลูกชาวมูรีกูอัดโตอัดเต้ซิปียาทาวาเรเอริลูกชาวมูรีฮะนั่งยังยืนเนปเตนีโรอุบาสุเย่ชูรางานนี่จีทามียนทาเรเมียมานั่งยังยืนทำไมลูกสุยาบาลีเมอุบาสุเย่กะอาจารย์อปองเตนลูกวงเงินได้เงินเนนั่งยังยืนได้ยาวลายปกุมาหูบ่าวอัดแต่เดินเจ้าหน้าบัวกันเด็กะนั่งยังยืนกูซึ่งวินซากีทาวาลุงเอี้ยมยาจีบวายเอเต ซาท่องเนี่ยมาปากเก็บยี่ลุงเอรุยติ่งยังพูดอยู่ยี่กูแต่ไหนซูสามเวคีบาดเดแต่ทางกูอยากต้องใจชาวคู่แต่ก็ตัวเดบิจิจงนอเล่แต่เวก้านี่เท่ากันเดบิมาเคบาดเดไอ้ดิลูแต่เนี่ยเสวินยังกันเด็กอ่ะนั่งยังยืนโนจ้าลากันอ่ะแต่ก็ตัวยาวเด็กขามารอตูนั่งยังยืนเนี่ยปูพี่ยืนนี่ตัวรอรับปอเจ้าหน้ามีแต่เมกาลูกชาวมูรีมาอุบาสุยแท้ๆวิ่งวิ่งปลาลาบาร์เดอุอังสันดูเนี่ยด้วยลูกลายาบาร์เดแต่ทางกูอยากต้องใจ ต้องใช้กูกูมาโรเนี่ยมันนั่งเงี้ยลงสัญญาเจ้าหน้ามีแต่เมกามาโยแต่ก็ตัวเจ้าหน้ามีแต่เมกามาวะตัวยี่มูดาวินยูเกียร์เรลูสุบาร์เรกล่าวประมาณอดีกยุคมาเลยซาซาปีเลยิ่งยันเอานี่อันยูมิวจันซาญาบงลีกูเฮทาวาร์เรลุลัยยาร์เรกล่าวอธิอุบาสุเย่บอกว่าตัวอีจูอพงพงลีลีฮาซึ่งวินซาเซียก้าวหน้าวาร์เรดิลูซึ่งวินซาเซียก้าวเนี่ยซาโตอุเฮตันเกเรเจ้าเนี่ยมาอุบาสุเย่ซาเยวัตนาโก อธิมาพิยาบาลเมสายเรือลูกเล่เจ้าปองเดินลูกท่าลูกดำหอบบ่าวแต่ก็ดูเจ้าหน้าบัวเรียกกะตะลิงกวดทอรูกะเมียนวาระจ้าสงบาซีรูลูแต่ย้อนใจกูประมาทด้วยมุ่นเนสวีสุเรนั่นไม่รีเนยิบุเรลูตุ้มแม่แดงยาตียาบาลเอนั่นไงกะลองจะช่างอ่ะอะคือลูอะพูดแต่แม่แดงจะสองท่าเกเรด้วยวันตายาบาลเอซาบีมีมีลูมิวเตมาซี เป็นภาคหลังเช่นเมษาเดือนพฤษภาคมวันศุกร์วันศุกร์มาเช่นที่แค่นั้นเองเว้ยจะมาเรียนที่นี่เนี่ยแต่หนุ่มสิ่งเล่นชนะมาหรือไม่โอเควะที่นี่เนี่ยสิ่งงูต้องเอ็ดอู้เจ้าเนี่ยดูอู้เดียวใครมาขึ้นกันมาถึงที่มาขึ้นมาเนี่ยดูจะนอนเรียนจบกับผู้บังสอนยังเข้าไปเลยแต่เพื่อนเอ็นจิเนียร์ก็แทนนิสไปไปเลยครับเนี่ยปุ๊บปุ๊บเนี่ยอาร์เอฟเอสสิ่งที่มาเว้ยยันนาบาบิเช่นตัวเช่นนี้อารมณ์มิงลาบังขันยามีเปียกินเนี
You have been listening to Radio Free Asia.